တိုင်ជីမျိုးနယ်ရန်ကုန်ပြည်ကားလန်းဂျိုးဖြူကျေးရွာနီးမိုင်တိုင်းအမှတ်52မှာစတုမလာ၁၆ရက်နေ့မှာနဲ့6နာရီကျော်အချိန်ကဆက်ရုံအလုံသမားတွေကိုအကျူအပိုးလုဆောင်နေတဲ့ Ferry Car Daisy မီးလောင်မှုဖြစ်ပွားခဲ့ပါလဲ။နောက်ရက်ကစမှုစုံဝဟီထေကျုံဆက်ရုံကအုတ်ကံမျိုးနယ်တိုင်ជីမျိုးနယ်အတွင်းကအလုံသမားတွေကိုအကျူအပိုးလုနေတဲ့အရင်ဖြစ်ပါလေ။အုတ်ကံမျိုးကအလုံသမား၂ယောက်ကိုတင်ဆောင်ပြီးပြန်လာချိန်မှာကားအင်ဂျင်အပူချိန်လွန်ခဲ့ပြီးမီးလောင်မှုဖြစ်ခဲ့တာပါ။ကားပေါ်မှာပါလာတဲ့သူတွေထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ပါဘူး။ အဲ့ဒီမိလောင်မှုကိုတိုက်ကြီးမြို့နယ်မိသက်တက်ခွဲကမိသက်ယင်တစီရေတဲယင်တစီမိသက်တက်ခွဲဝယ်၁၂ယောက်ကမိငိမ့်တက်ခဲ့ပါတယ်မိလောင်မှုကြောင့်ငွေကြက်၈၈သိန်းကဆုံးရှုံးခဲ့ပြီးရေမောက်ကူတော့မိလောင်မှုနဲ့တိုက်ကြီးမြို့မှရဲစခန်းမှာအရေးယူထားတယ်လို့သိရပါတယ်ခင်ဗျာ